Oppo Reno 4. AI color portrait never male mai. Night flare portrait never male cho. Ne mai nya cho Oppo Reno 4. မင်္ဂလာပါဂရေဟန်ပါအယံချေပါခံပင်ချေပါလာမယ့်စက်တင်ဘာ5ရက်နေ့စနေနေ့မှာတိတ်တန့်ရှင်ဂရေဟန်ပန်းအောင်ချဲနဲ့ပန်းသွန်းချဲတို့ရဲ့ live show ဖြောပြတင်ဆက်မှုကိုဒီလ5ရက်နေ့မှာကျင်းပပြုလုပ်တော့မှာဖြစ်ပါတယ် FC Line Long Season 2ရဲ့ဖြောပြတင်ဆက်မှုကနေကြည့်ရှုရမှာဖြစ်ပြီးစက်တင်ဘာ5ရက်နေ့ည9နာရီမှာ Canon Plus Guitar Channel ကနေဓာတ်ရိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ဒါဟာသူတို့သားဖာ၃ယောက်အတူတူတည်ဆိုတဲ့ပထမဦးဆုံးတည်ဆိုဖျော်ဖြေမှုဖြစ်ပြီးအထူးခြားတဲ့ဖျော်ဖြေပွဲအဖြစ်ပြည်သူတွေမြင်တွေ့ရမှာပါလက်ရှိမှာတော့ဖျော်ဖြေပွဲအတွက်တချင်းတိုက်လေးကျင်းမှုတွေပြုလုပ်နေပြီးတချင်းပုတ်ပေါင်း20နီးပါးကိုတည်ဆိုဖျော်ဖြေသွားမှာဖြစ်ပါတယ်